အခုရေဆုံးကမ္ဘာဒေါ်လာမှာထူးခြားတဲ့အခြေအနေကိုကြည့်အောင်ပါဗြိတိန်နိုင်ငံလန်ဒန်မြို့တော်ကနာမည်ကျော် Victoria and Albert ပြလိုက်မှာသမိုင်းဝင်ရုပ်ထုတွေဘေးနားမှာတာမန်လူမဲရုပ်ထုတွေကိုတမင်တကာရှင်ပြီးတော့ပြသထားပါတယ်အမေရိကန်ပြည်အစု Los Angeles မြို့အခြေစားရဲ့ Smart Tire ကုမ္ပဏီကတော့လကဘာပေါ်မှာသုံးတဲ့အာကာသယာဉ်တာယာလိုမျိုးလေထိုးစရာမလိုတဲ့ကားတာယာတွေကိုမိတ်ဆက်လိုက်ပါတယ်။ဒီလိုကဘာတလွားကသတင်းစမ်းတွေကိုထူးခြားဆက်ပြတဲ့များစီမှာကုင္ကြီးညက်နဲ့မက်ခီဘီထွေတို့တင်ဆက်ထားပါတယ်ရှင်။ဗြိတိန်နိုင်ငံလန်ဒန်မြို့က Victoria and Albert ပြတိုက်မှာတာမန်လူရုပ်ထုတွေကိုသမိုင်းဝင်ရုပ်ထုတွေရဲ့ဘေးမှာပြသထားပါတယ်။ဒီရုပ်ထုတွေဟာအနုပညာရှင် Thomas D. Price ဖန်တီးထားတဲ့ရုပ်ထုတွေဖြစ်ပြီးတော့တာမန်လူမဲရုပ်ထုတွေနေ့စဉ်သွားလာလှုပ်ရှားမှုတွေကိုရုပ်ထုအဖြစ်နဲ့ဖန်တီးထားတာပါ။ဒီ Victoria and Albert ပြတိုက်မှာထုံးစံအဖြစ်ကတော့လူပြိုတွေရဲ့ရုပ်ထုတွေ၊ Greek နဲ့ဖျားနဲ့ဖျားမတွေရဲ့ပုံတူရုပ်ထုတွေကိုပြသထားတာဖြစ်ပြီးတော့အခုတာမန်လူရုပ်ထုတွေကတော့ပြားလိုက်တွေရဲ့ရိုးရာထုံးစံကိုချိုးဖြတ်ပြီးတော့ပြသထားတာပါသူအမှုပညာကျောင်းသားဘဝကလေးကပြားလိုက်တွေကိုရောက်ရင်အခုလိုတံမိုးကြီးရဲ့ရုပ်ထုတွေကိုပဲမြင်ခဲ့ရပြီးသူလိုကိုလိုတာမန်လူတွေရဲ့ပုံတွေကိုမမြင်ခဲ့ရတာကြောင့်အခုလိုတာမန်ရုပ်ထုတွေကိုဖန်တီးခဲ့တာဖြစ်တယ်လို့ Price ကပြောပါတယ်ကြီးရုပ်နဲ့ကျူရုပ်တွေအဖြစ်မဖန်တီးခင်မှာ Digital နည်းပညာနဲ့ကနဦးပုံချမ်းရေးဆွဲခဲ့ပြီးလူတဦးတစ်ယောက်ရဲ့ပုံတွေကိုအခြေခံတာမဟုတ်ပဲဗြိတိန်မှာရှိတဲ့လူမဲအတိုင်းဝိုင်းအပေါ်အခြေခံပြီးဖန်တီးခဲ့တာဖြစ်တဲ့အကြောင်း Price ကပြောပါတယ်။ဒီရုပ်ထုတွေကိုရှေ့လာမဲ့ဒီ2024ခုနှစ်မေလအထိပြသထားမှာဖြစ်ပါတယ်ရှင်။လေထိုးစရာမလိုတဲ့ကားတာယာတွေကိုအမေရိကန်နိုင်ငံ Los Angeles မြို့အခြေစား Smart Tire ကုမ္ပဏီကမိတ်ဆက်လိုက်ပါတယ်။အမေရိကန်အာကာသစူးစမ်းလေ့လာရေးအေဂျင်စီ NASA ကဒီတာယာတွေကိုလကဘာပေါ်မှာသုံးတဲ့ဟင်းအတွက်ဖန်တီးခဲ့တာဖြစ်ပြီးတော့ရိုးရိုးတာယာတွေထပ်ပိုကောင်းပါတယ်။လေထိုးစရာမလိုတဲ့အတွက်ဘိန်းပေါက်တာမျိုးမဖြစ်နိုင်သလိုရာဘာသုံးတာယာတွေထပ်ပိုကြာရှည်ခံပြီးရေရှည်အသုံးခံတာပါ။ Shape Memory Alloy SMA လို့ခေါ်တဲ့ဆွဲဆက်နိုင်တဲ့ Spring လို့တတ်တူလေးတွေကိုစကားပုံစံရက်ထားတဲ့ကားဘိန်းဟာရာဘာလိုပဲဆွဲဆက်နိုင်ပြီး Titanium တတ်တူတွေလိုခိုင်ခန့်တာပါ။ဆုံးပြေရာဘာကားတာယာတွေကထွက်တဲ့ဓာတုပစ္စည်းတွေကြောင့်ကမ္ဘာတဝန်းသဘာဝပတ်ဝန်းကျင်ဘေးအန္တရာယ်တွေနဲ့ရင်ဆိုင်နေရပြီးဒီ smart ကားတာယာဟာဆိုရင်ကားတက်တန်းတစ်လျှောက်လဲစရာမလိုဘူးလို့ကုမ္ပဏီ CEO Al Gore ကပြောပါရယ် smart တာယာတွေဟာကတ်တရားလမ်းကိုကုတ်အားရှိအောင်အပြင်ဘက်မှာရာဘာတက်ဆင်ရပြီးတော့ကုတ်အားမရှိတော့ရင်အပြင်ပိုင်းလေးကိုပဲလဲပေးရမှာပါဒါကြောင့်အခုလိုနည်းပညာအသင်းနဲ့ကားတာယာကိုဈေးကွက်မှာလာမယ့်2024ခုနှစ်ရွေးဥရာသီမှာရောင်းချနိုင်ဖို့စီစဉ်နေပါတယ်ခင်ဗျာ။နေ့စဉ်နှစ်တိုင်းကမ္ဘာတဝန်းကျပ်ဥထုတ်တဲ့လုပ်ငန်းတွေမှာကျပ်သောက်အချီးလေးတွေ9ဘီလီယံလောက်အသက်ခံနေရတာကိုဖြေရှင်းမယ့်နည်းလမ်းတစ်ခုကို Instream နည်းပညာကုမ္ပဏီတစ်ခုကဖန်တီးလိုက်ပါတယ်။ကျပ်သောက်အချီးလေးတွေဟာဥလဲမဥနိုင်အသားစားဖို့အထွက်လည်းမဟုတ်တာကြောင့်ကျပ်ဥထုတ်တဲ့လုပ်ငန်းတွေကအကောင်ပေါက်ဘဝမှာခရေကအသက်ပြည့်ကြတာပါ။အခုတီချိုလိုက်တဲ့နီလန်ကတော့ကြက်ထီးဖြစ်လာမဲ့ကြက်ဥကိုအပြာရောက်မီးပြရလိုက်တာနဲ့ကြက်ဥဘဝကလေးကဖွံ့ဖြိုးမှုရပ်တန့်သွားစေတဲ့နည်းဖြစ်ပါတယ်။ UV cinnamon တက်ခွဲခန်းကဖန်တီးလိုက်တဲ့ဒီနည်းဟာကြက်မှဖြစ်လာမဲ့ကြက်ဥတွေကိုတော့ထိခိုက်စေမှာမဟုတ်ဘဲအထီးဖြစ်လာမဲ့ဥတွေအပေါ်ကိုပဲတက်ရောက်စေတာပါ။ဒီနည်းလဲဟာမျိုးရိုးဗီဇကိုပြုပြင်တဲ့နည်းလဲမဟုတ်ဘဲအထီးနဲ့သက်ဆိုင်တဲ့မျိုးရိုးဗီဇကိုပဲဓာတ်ရိုက်အကျိုးတက်ရောက်စေတာဖြစ်ပါတယ်။အကောင်မပေါက်တဲ့ကြက်ထီးဖြစ်လာမဲ့ဥတွေကိုသရိဆန်အစာလိုတခြားနေရာတွေမှာသုံးနိုင်ပါတယ်။20ရာစုရဲ့ဩဇာအကြီးဆုံးစာရေးဆရာတွေထဲကတဦးဖြစ်တဲ့ကွယ်လွန်သူစာရေးဆရာကြီးအာနက်စ်ဟဲမင်းဝေးနဲ့တူတဲ့သူရွေးချယ်ပွဲကိုနှစ်စဉ်ကျင်းပလေ့ရှိတဲ့ Florida ပြည်နယ် Key West က Sloppy Joe စားတောက်ဆိုင်မှာပြီးခဲ့တဲ့သတင်းပတ်စနေနေ့ကကျင်းပပါတယ်။အဲ့ဒီပွဲမှာအနိုင်ရသွားတဲ့ Garrett Marshall ဆိုသူဟာဟဲမင်းဝေးနဲ့တူတဲ့သူအဖြစ်အနိုင်ရဖို့အတွက်ဆက်တကြိမ်ရှင်ပြိုင်ခဲ့ရတာပါဘုန်းစိတ်အဖြူအနွေးတဲ့အဖြူသာဝတ်ထားလေးရှိတဲ့ဟဲမင်းဝေးရဲ့ပုံစံတူလူ140လောက်ဒီနှစ်ဟဲမင်းဝေးထိုင်နေကြစားတောက်ဆိုင်မှာဝင်ရောက်ရှင်ပြိုင်ခဲ့ကြပါတယ်ဟဲမင်းဝေးကိုရင်းနှီးသူတွေခေါ်လေးရှိတဲ့ပပါဆိုတဲ့နာမည်နဲ့ Garrett Marshall ဟာသူ့ရဲ့မွေးနေ့မှာဆုရလိုက်တာကြောင့်သူ့အတွက်အပျော်ဆုံးမွေးနေ့ပါလို့ပြောပါတယ်Ernest Hemingway ဟာ1954ခုနှစ်မှာစာပေနိုဘယ်ဆုချီးမြှင့်ခံရပြီး1962ခုနှစ်မှာကွယ်လွန်ခဲ့ပါတယ်